မင်္ဂလာပါရှင်ခုဖတ်ပြမှာကတော့တုတ္တမဒီပလိုမာ level 2မှာဆရာကြီးဦးအောင်မူ right thought ပြုစုထားတဲ့ဥပုသ်ဆောင်ခြင်းအတိတ်ပဲအနှစ်ချုပ်ဖြစ်ပါတယ်ရှင်ဥပုသ်ဆောင်ခြင်းအတိတ်ပဲအနှစ်ချုပ်တေဗုဒ္ဓမြတ်စွာဟိမူရင်းရည်ရွယ်ချက်ဖြစ်သောဥပုသ်ဆောင်တင်ခြင်းအတိတ်ပဲကိုကြာကြာနာနာတိထားရင်မိယိုဖလာမိဘများဥပုသ်ဆောင်၍လိုက်ပြီးဆောင်ရမှဥပုသ်ဆောင်သည်ဟုသိနေကြတော်လဲဥပုသ်ဆောင်တုံးခြင်းဤရည်ရွယ်ချက်ဥပုသ်ဆိုသည့်စကလုံးဤအတိတ်ပဲမှဆ၍လေးနေတိရှိထားရင်လိုအပ်ပါသည်နေရှိစင်လာရာဥပုသ်ဆောင်သည့်ရက်များမှလဇန်ရှိရဲ့လဆုပ်ရှိရဲ့လာပြီနေ့နှင့်လာခွေနေ့များဖြစ်ပြီးတလားလျင်လေးတင်းတက်မှတ်ပြီးဥပုသ်ဆောင်လေးရှိကြသည်3ပဋိစာကရဥပုသ်ဆိုသည်မှာအစဉ်လာရဥပုသ်နေ့မရောက်မီအကျိုတည့်ရက်နှင့်ဥပုသ်ထွက်တည့်ရက်အပူဆောင်ခြင်းဖြစ်ပါသည်အကျိုတည့်ရက်နှင့်အပူတည့်ရက်ဖြစ်သည့်အတွေ့လဇန်9ရက်လဇန်10ရက်လဇန်9ရက်3ရက်ဖြစ်ပါသည်ထို့အတူလာပြီအဖေလာပြည့်နေလာပြည့်ကျော်တရက်တွင်3ရက်ထို့တူပင်လာပြည့်ကျော်10ရက်တွင်3ရက်လာခွေနေ့တွင်လည်း3ရက်လာတလားလျင်12ရက်ဆောင်ခြင်းကိုပဋိစာကရဥပုဟုခေါ်ပါသည်ရှေးသူတော်စင်များကထို့သို့ဥပုကိုဆောင်လေရှိကြပါသည်လေမြန်မာနိုင်ငံမှာလည်းပဲရှေးပိုင်းခေတ်ကာလတွေမှာဝါရင်းကာလ3လလုံးလုံးဥပုသ်ဆောင်တဲ့ဆိုတာမျိုးတွေလောက်ကြတယ်ရှေးသူတော်စင်တွေဝါရင်း3လတွင်နေ့စဉ်နဲ့မျှတင်းဆောက်တည်ပြီးဥပုသ်ဆောင်ကြပါသည်ငါပါတိဟာရိယပက္ခဥပုသ်ပဋိစာကရဥပုသ်တို့သည်တာမန်ရင့်မျှသာမကပဲတူးချဲ့ပြီးဆောင်သည့်ဥပုသ်များဖြစ်ပါသည်ရှိစင်လာထုံးစံတွင်အနည်းဆုံးတလလေးတင်ဥပုသ်ဆောင်လေးရှိပါသည်6ဥပုသ်ဆောင်ခြင်းကိုပုထုဇဉ်ပုဂ္ဂိုလ်များသာမကမြတ်စွာဘုရားလက်ထက်တော်ကာလတွင်သောတာပန်ဖြစ်သောဝိတာခာကျောင်းမကြီးတို့ကဲ့သို့သောတာပန်ပုဂ္ဂိုလ်များသည်လည်းဥပုသ်ဆောင်ကြပါသည်ဥပုသ်ကိစ္စကိုမျက်မျက်နူးနူးထားပြီးတင်းနေတွင်ဥပုသ်ဆောင်လေးရှိကြပါသည်ခုနှစ်ဥပုတ်ဆိုသည့်စကလုံးမှမြန်မာစကားမဟုတ်ပါပါဠိဥပောတ္ထဆိုသည့်စကလုံးမှလာခြင်းဖြစ်ပါသည်ဥပောတ္ထကိုခွဲလိုက်ပါကဥပနှင့်ဝတ္ထဥပဆိုသည်မှကျင့်စဉ်တရားနှင့်ပြည့်စုံပြီးဝတ္ထကျင့်သုံးနေထိုင်ခြင်းဟုအဓိပ္ပာယ်ရပါသည်ရှိဥပမာအဖြစ်ရှစ်ပါးသီလစောက်တည်၍နေသည်ဆိုသည်မှကျင့်စဉ်တစ်ခုအဓိဋ္ဌံပြီးနေခြင်းဖြစ်ပါသည်ထိုဥပုသ်ဆောင်နေသည့်အတွင်း၌အင်္ဂါ၈ပါးထဲတွင်ပါသည့်အချက်လက်များကိုရှောင်ကြဉ်မီမလွန်ကျူးအောင်ထိမ့်သိမ်းဆောက်ရှောက်မီဆိုသည့်မွန်မြတ်သည့်စိတ်ထားဖြင့်စောင့်သုံးခြင်းကိုကျင့်သီလနှင့်ကျင့်သုံးနေထိုင်ခြင်းဟုအဓိပ္ပာယ်ရပါသည်ကိုဥပုသ်ဆောင်သည့်ဆိုသည်မှာကိုကျင့်တရားဖြင့်နေခြင်းကိုကျင့်တရားများကိုကျင့်သီလများကိုဥပုသ်ဟုခေါ်ပါသည်စောင့်သည်ဆိုသည်မှာထိုကိုကျင့်သီလများဤထိမ့်သိမ့်ခြင်းမကျိုးမပေါက်မပြောက်မကြားအောင်စောင့်ရှောက်ခြင်းဟုအဓိပ္ပာယ်ရပါသည်10ဥပုသ်ဆောင်သုံးခြင်းဤရည်ရွယ်ချက်မှာလောဘများရောကြစေရန်ဒေါသများရောကြစေရန်မောဟများရောကြစေရန်ဖြစ်ပါသည်ဆိုလိုသည်မှာအကုသိုလ်များယော့နေသွားပြီးကုသိုလ်ဘက်မှတိုးပွားစေရန်အကျင့်တရားတစ်ခုကိုဒီနေ့ဒီရက်အချိန်ကန့်သက်ပြီးစောင့်သုံးခြင်းဖြစ်ပါသည်7ထို့သို့မှန်မှန်ကန်ကန်ဥပုသ်ဆောင်သုံးခြင်းဖြင့်ရရှိအပ်သောအကျိုးမှာလွန်စွာကြီးမားပါသည်12မြတ်စွာဘုရားကဝိတာခာကျောင်းမကြီးကိုဥပုသ်သုံးမျိုးရှိသည့်အကြောင်းရှင်းပြတော်မူပါသည်တေဂောပါလကဥပောတ္ထာနွားချောင်းသားဤစိတ်ထားနှင့်နှိုင်းရှင်၍ပြောရသည့်ဥပုသ်ဆောင်နီနိဂန္ဓုပောတ္ထာ
နိဂန္ဓယဟန်များကလမ်းညွှန်မှုပြုပြီးနိဂန္ဓများ၏တကားတကားဗမများစောင့်သည့်ဥပုသုံးအရိယုဘောတထမိမြတ်သောပုဂ္ဂိုလ်များစောင့်သုံးသည့်ဥပုစသည်တို့ဖြစ်ပါသည်73ဥပုစောင့်နေသည့်ပုဂ္ဂိုလ်တယောက်သည်စိတ်၏အညစ်အကြေးများမဖြစ်စေရန်စောင့်ထိန်ရာတွင်အဓိကအားဖြင့်ကာယကံမှုနှင့်ဝစီကံမှုမကျူးလွန်အောင်သာထိန်းသိမ်းခြင်းဖြစ်ပါသည်စိတ်ကိုမထိန်သိမ့်ပါစိတ်ကိုထိန်သိမ့်ရန်တွေ့တိဗျမှုဘောတထာမြင့်မြတ်သောပုဂ္ဂိုလ်နှင့်နေနိုင်ရန်ကြိုးစားခြင်းနှင့်ဓမ္မဘောတထာတရားဂုဏ်ကိုအာရုံပြုပြီးဥပုသ်ဆောင်သုံးခြင်း၃တန်ကုဘောတထာတန်ခါဂုဏ်ကိုအာရုံပြုပြီးဥပုသ်ဆောင်သုံးခြင်း၄တိလူဘောတထာမိမိ၏ကိုကျင့်တိလများကိုစင်ကျင်တွေးတောပြီးဥပုသ်ဆောင်သုံးခြင်းငါဒေဝတုဘောတထနတ်များကိုနှိုင်းရှင်စရာပြုပြီးရှင်ကျင်ခြင်းဖြစ်ပါသည်74မြတ်စွာဘုရားကထိုသို့ဟောကြားတော်မူပြီးဥပုသ်ဆောင်သုံးလိုက်ခြင်းဤရရှိနိုင်သည့်အကျိုးကျေးဇူးများလွန်စွာကြီးမားပုံကိုဆက်လက်၍ဟောကြားတော်မူပါသည်